အဲ့တော့ကျွန်တော်တို့ဒီနေ့ object oriented programming နဲ့ပတ်သက်တဲ့သင်ခန်းစာလေးဆက်ပါမယ်เนาะသင်ခန်းစာလေးဆက်တော့ကျွန်မရင်ဘတ်တုံးက graduate နဲ့ပတ်သက်တဲ့เนาะ graduate နဲ့ပတ်သက်တဲ့ class လေးတစ်ခုစောက်ခဲ့တယ်ဒီနေ့စောက်ချင်တာက library ပေါ့အဲ့တော့ library နဲ့ပတ်သက်တဲ့เนาะ library နဲ့ပတ်သက်တဲ့ကျွန်တော်တို့ class တစ်ခုစောက်ကြည့်မယ်အဲ့တော့ library မှာဆိုရင်ဘာတွေရှိမလဲစာအုပ်တွေရှိမှာပေါ့เนาะအဲ့တော့ library မှာဆိုရင်စာအုပ်တွေရှိမယ်ဟုတ်ပြီအဲ့တော့ library မှာရှိတဲ့စာအုပ်တွေဆိုကျွန်တော်တို့စဉ်းစားကြည့်အောင် library မှာရှိတဲ့စာအုပ်တွေစာအုပ်တုံးနဲ့တုံးစာအုပ်အမျိုးအစားတစ်ခုနဲ့တစ်ခုနဲ့နာမည်တူလားဥပမာအနေနဲ့ဆိုလို့ရှိရင်တအုပ်က Java Blackboard ဆိုရင်နောက်တစ်ခုက Landu Java ဒါမျိုးလေအဲ့တော့စာအုပ်တုံးနဲ့တုံးနာမည်ချင်းမတူဘူးဟုတ်လားအဲ့တော့library ထဲမှာရှိတဲ့စာအုပ်တွေအားလုံးဒီနာမည်ချင်းတူနေတာမျိုးမဟုတ်ဘူးဟုတ်တယ်နော်အဲ့တော့အဲ့တော့ဘာဖြစ်လဲဆိုတဲ့အခါကျကျွန်တော်တို့စာအုပ်နာမည်တွေကမတူဘူးဟုတ်လားတချို့စာအုပ်တွေဆိုတူတယ်ဥပမာ Landu Java ဆိုတဲ့စာအုပ်ပေါ့ Landu Java ဆိုတဲ့စာအုပ် library ထဲမှာဆိုတော့ကျောင်းသားများဖတ်လို့ရအောင်လို့ Landu Java ဆိုတဲ့စာအုပ်အမျိုးအစားတူ9အုပ်ထားပေးထားတယ်ဆိုရင်ဘာလို့ရလဲဆိုတော့အဲ့ဒီ9အုပ်ကတော့နာမည်ချင်းတူနေမှာပဲဒါမှမဟုတ် library တစ်ခုလုံးမှာရှိတဲ့နော် library တစ်ခုလုံးမှာရှိတဲ့စာအုပ်တွေကနာမည်ချင်းတူနေတာမျိုးမဟုတ်ဘူးအဲ့ဒီခါကျတော့နာမည်ချင်းတူနေတာမျိုးမဟုတ်တဲ့အတွက်ကျမတို့ဒီ share လုပ်သုံးတာမဟုတ်ဘူးဒီစာအုပ်မှာသူ့ရဲ့ကိုယ်ပိုင်နာမည်ရှိသလိုဟိုစာအုပ်မှာလည်းသူ့ရဲ့ကိုယ်ပိုင်နာမည်ရှိတယ်အဲ့တော့စာအုပ်ရဲ့နာမည်ဆိုတော့တုံးနဲ့တုံးနဲ့ကမတူတုံးနဲ့တုံးနဲ့ကမတူတဲ့အတွက်ကျမတို့ဒီ instant နောက်တစ်ခုစာရေးဆရာဟာဥမာအဖြစ်ဆိုကြပါစို့ဒီစာရေးဆရာကနော်ဒီစာရေးဆရာပေါ့ဒီစာရေးဆရာဒီစာအုပ်လည်းရေးတယ်ဟိုစာအုပ်လည်းရေးတယ်ဖြစ်နိုင်တယ်ဒါပေမဲ့လို့ library တစ်ခုလုံးမှာရှိတဲ့စာအုပ်တွေတော့သူရေးထားတာမဟုတ်ဘူးအဲ့တော့ဒီစာအုပ်နဲ့ဟိုစာအုပ်တိုက်ဆိုင်ပြီးတူတာမျိုးတော့ဖြစ်နိုင်တယ်နော်ဒါပေမဲ့လို့သူကဟုတ်လား library တစ်ခုလုံးမှာရှိတဲ့စာအုပ်တွေရဲ့စာအုပ်တွေရဲ့ order နဲ့တူနေတာမျိုးမဟုတ်ဘူးအဲ့တော့သူကလည်း instant ပဲအဲ့တော့ကျမတို့ကစာအုပ်ရဲ့နာမည် instant စာရေးဆရာရဲ့နာမည် instant ဆိုကြပါစို့စာကြည့်လိုက်မှဆိုရင်အမျိုးအစားတူတဲ့စာအုပ်တွေအများကြီးရှိတယ်ဥမာအနေနဲ့ဆိုရင် Landu program ဆိုတဲ့ Landu program Java ဆိုတဲ့စာအုပ်9ကိုထားပေးထားတယ် Java Blackboard 10ကိုထားပေးထားမယ် Programming Basic เนาะ9ကိုထားပေးထားမယ်စသဖြင့်အဲ့လိုထားပေးထားတယ်ပေါ့အဲ့လိုတွေထားပေးထားတယ်အဲ့တော့စာအုပ်တစ်မျိုးကိုအဲ့လိုတွေထားထားတယ်အဲ့တော့တချို့စာအုပ်ကဟာလာ Landu Java program 9ကိုရှိတယ်အဲ့ဒါဆိုရင် Java Blackboard ကရော9ကိုရှိရမှာလားမဟုတ်လေသူကသူရှိကျင်တဲ့အုပ်ရည်ပဲရှိမှာပေါ့တခုက9ကိုလည်းဖြစ်ဖြစ်နောက်တစ်ခုက9ကိုလည်းဖြစ်မယ်နောက်တစ်ခုက10ကိုလည်းဖြစ်မယ်အဲ့တော့စာအုပ်မျိုးစားတစ်ခုနဲ့စာအုပ်ရည်အတွက်ချင်းကလည်းမတူနိုင်ဘူးစာအုပ်ရည်အတွက်ချင်းကလည်းမတူနိုင်တာဖြစ်တဲ့အတွက်စာအုပ်ရည်အတွက်ကလည်းဘာပဲဖြစ်သွားမှာလဲဆိုတော့ instant အဲ့တော့အခုကျွန်မပြောထားတဲ့ video ပဲသုံးခုရှိသွားပြီเนาะပထမတစ်ခုကစာအုပ်ရဲ့နာမည်အဲ့တော့စာအုပ်ရဲ့နာမည်ကလည်းမတူဘူးဟုတ်တယ်เนาะစာအုပ်ရဲ့နာမည်တုံးနဲ့မတူဘူးမတူတဲ့အတွက်ကြောင့်မလို့ဒီကောင်လည်း instant နောက်တစ်ခုကစာရေးဆရာနာမည်ကလည်း instant နောက်တစ်ခုကကျတော့စာအုပ်ရည်အတွက် Landu program Java က9အုပ်ရှိတာမလို့ Java Blackboard ဒီ9အုပ်ရှိရမယ်လို့မဆိုလို့အဲ့တော့စာအုပ်ရည်အတွက်ချင်းဒီတူချင်မှတူမှာအဲ့တော့အဲ့ကောင်ကလည်းဘာပဲဖြစ်မှာလဲ instant နောက်တစ်ခု library တစ်ခုလုံးမှာရှိတဲ့စုစုပေါင်းစာအုပ်ရည်အတွက်ဆိုကြပါစို့ library မှာကျမတို့စာအုပ်စုစုပေါင်းအုပ်100ရှိတယ်ဆိုရင် library တစ်ခုလုံးမှာရှိတဲ့စုစုပေါင်းစာအုပ်ရည်အတွက်ဆိုအုပ်100ပဲလေဘယ်သူမေအုပ်100ပဲဟုတ်လားဟို library မှာရှိတဲ့ဒီလူသွားမေးလဲဘယ်စာအုပ်ဘယ်နှအုပ်ရှိလဲဆိုအုပ်100ရှိတယ်ဆိုသူကအုပ်100ပဲဟာ library မှာနောက်တစ်ယောက်သွားမေး library မှာစာအုပ်ဘယ်နှအုပ်ရှိလဲဆိုအုပ်100ပဲနောက်ထပ်တစ်ယောက်သွားမေးလဲ library မှာစာအုပ်ဘယ်နှအုပ်ရှိလဲဆိုအုပ်100ဆိုလိုတာက library မှာရှိတဲ့စာအုပ်စုစုပေါင်းရေတွက်ဆိုတာဒီစင်းစရာဘယ်နှခုတည်းကို reference လုပ်ပြီးပြောတာလဲဆိုတော့တစ်ခုတည်းကို reference လုပ်ပြီးပြောတာဆိုကြပါစို့ library မှာစုစုပေါင်းကစာအုပ်ရေတွက်ကအုပ်100ရှိတယ်အုပ်100ရှိတဲ့ထဲကနေပြီးတော့ဟုတ်လားနောက်ထပ်စာအုပ်3ထပ်နောက်ထပ်စာအုပ်မျိုးစား3အုပ်ထပ်ရောက်လာတယ်ဆိုတော့103အုပ်ဖြစ်သွားမှာပဲအဲ့ဆိုနောက်တစ်ခါဘယ်သူလိုက်မေးဘာပဲပြောမှာတော့103အုပ်လို့ပဲပြောမှာပေါ့အဲ့တော့တယောက်ချိန်လိုက်တာနဲ့ဘယ်သူမေးဘာဖြစ်သွားမှာချိန်သွားမှာဘာကြောင့်လဲ library တစ်ခုလုံးမှာရှိတဲ့စုစုပေါင်းစာအုပ်ရေအတွက်ဆိုတာစီးရင်စရာတစ်ခုပဲရှိတာမလို့အဲ့တော့စီးရင်စရာတစ်ခုပဲရှိတယ်ဆိုရင်ကျမတို့ဒီဘာပဲတော့ static ဟုတ်ပြီနော်အဲ့တော့ကျမအခုဘာလဲဆိုတော့ library ဆိုတဲ့ class တစ်ခုကိုစောင့်မယ် library ဆိုတဲ့ class တစ်ခုဟိုစောက်တော့ library မှာရှိတဲ့တကယ်တမ်းသိနေတာ library မှာရှိတဲ့စာအုပ်တွေကိုသိနေတယ်စာအုပ်တွေကိုသိနေတော့စာအုပ်နာမည်မတူဟုတ်လားဒီစာအုပ်ရဲ့စာအုပ်နာမည်ကတက်ဟိုစာအုပ်ရဲ့စာအုပ်နာမည်ကတက်အဲ့တော့ instant နောက်တစ်ခုကစာအုပ်မျိုးစားစာအုပ်မျိုးစားတော့မထည့်တော့နောက်တစ်ခုက author စာရေးဆရာရဲ့နာမည်ဆိုလဲဒီစာအုပ်ရေးတဲ့စာရေးဆရာနဲ့ဟိုစာအုပ်ရေးတဲ့စာရေးဆရာနဲ့မတူနိုင်ဘူးဟုတ်တယ်နော်မတူနိုင်ဘူးတီးတန့်စီပဲဖြစ်တဲ့အတွက်ကြောင့်မလို့တူတယ်ဆိုရင်လည်းတိုက်ဆိုင်ပြီးတူတာအားလုံးက share လုပ်သုံးနေတာမဟုတ်ဘူးအဲ့ခါကျအဲ့ကောင် online instant ပဲနောက်တစ်ခုကကျတော့စာအုပ်တစ်မျိုးချင်းစီမှာရှိတဲ့စာအုပ်ရေးအတွက်ဟုတ်လားဥပမာချင်း database စာအုပ်နော် professional database အဲ့စာအုပ်က9အုပ်ရှိတယ်ဆိုတော့တခြားစာအုပ်တွေလည်း9အုပ်စီရှိရမယ်အဲ့လိုမှမဟုတ်တာ
professional database က9အုပ်ရှိတယ်ဆိုလဲသူ program Java 10အုပ်ရှိရင်လည်းရှိမှာပေါ့အဲ့တော့စာအုပ်အုပ်ရေးအတွက်ချင်းကလည်းမတူနိုင်ဘူးအဲ့တော့စာအုပ်အုပ်ရေးအတွက်ကလည်း instant ဒါပေမဲ့လည်း library တစ်ခုလုံးမှာရှိတဲ့စာအုပ်ရေးအတွက်လို့ပြောရင် library တစ်ခုလုံးမှာရှိတဲ့စာအုပ်ရေးအတွက်ဒီစီးစရာတစ်ခုတည်းကိုပဲ reference လုပ်ပြီးပြောနေတာဖြစ်တဲ့အတွက်ဘယ်သူမေမေစာအုပ်ရေးအတွက်ကတူရမှာအဲ့ဒီမှာစာအုပ်အမျိုးအစားအသစ်ထပ်ရောက်လာတယ်ဆိုရင်ခုနကကျွန်မပြောသလိုပေါ့အုပ်တရားရှိတာကိုစာအုပ်မျိုးစားတစ်ခုက3အုပ်ထပ်ရောက်လာတယ်ဆို103အုပ်အဲ့ဆိုနောက်ဘယ်သူမေမေပါပဲဖြစ်ရတော့မှာ103အုပ်ပဲဖြစ်ရတော့မှာအဲ့တော့103အုပ်ပဲဖြစ်ရတော့မှာဖြစ်တဲ့အတွက်ကြောင့်မလို့တယောက်ပြင်လိုက်တာနဲ့အကုန်လုံးလိုက်ပြီးချိန်ရတာဒါမျိုးဆိုကျွန်တော်တို့ကဘာလို့သုံးလဲ static ကိုသုံးတယ်နောက်တစ်ခုဆိုကြပါစို့ဟောက်ပြီး library မှာစာအုပ်ဘယ်နှအုပ်ရှိတယ်103အုပ်ရှိတယ်အဲ့ထဲမှာစာအုပ်9အုပ်ဒီစာအုပ်10အုပ်ဆိုပါစို့စာအုပ်10အုပ်ဒီဟာလာပျက်စီးသွားတယ်စာအုပ်10အုပ်ဒီပျက်စီးသွားတယ်ဆိုဘယ်နှအုပ်ကြမှာ93အဲ့ဆိုဘသူလိုက်မေပါပဲတော့93ပဲအဲ့တော့တယောက်ချင်းလိုက်တာနဲ့ကျန်တဲ့ကောင်တွေလိုက်ပြီးဘာလို့သွားတော့ချင်းသွားတယ်အဲ့ဆိုကျမတို့ဗာကြီးညာပေးရမှာလဲ static ကြီးညာပေးရမယ်အဲ့ဆိုအခုကျမတို့ပြောတဲ့ video က၄ခုစာအုပ်ရဲ့ title author စာအုပ်တစ်မျိုးချင်းစီရဲ့စာအုပ်ရေးအတွက် library တစ်ခုလုံးမှာရှိတဲ့စုစုပေါင်းစာအုပ်ရေးအတွက် video ပဲ၄ခုအဲ့ဒီ၄ခုထဲမှာ3ခုက instant တစ်ခုက static အဲ့လိုဖြစ်သွားမှာเนาะအဲ့တော့ကျမဒီမှာနမူနာလေးရှင်းအဲ့ဒီအရာလေးကိုနမူနာပြမယ်ကဲဟုတ်ပြီအဲ့တော့ကျမတို့ဒီမှာဆိုလို့ရှိရင်ကျမတို့ကြီးညာမဲ့ variable လေးတွေကဗာလေးရှိတော့ bold title နောက်တစ်ခုကဗာရှိတော့ author နောက်တစ်ခုကဗာရှိတော့ quantity နောက်တစ်ခုက numbers of bold အဲ့ဒီမှာကျမပြောချင်တဲ့ numbers of bold ဆိုတာ library တစ်ခုလုံးမှာရှိတဲ့စုစုပေါင်းစာအုပ်ရေးအတွက်အဲ့တော့ library တစ်ခုလုံးမှာရှိတဲ့စုစုပေါင်းစာအုပ်ရေးအတွက်ဒီစီးစရာတစ်ခုတည်းကိုပဲ share လုပ်သုံးတာဖြစ်တဲ့ဘာလို့ static ကျန်တဲ့ quantity ဆိုတာဒါစာအုပ်တစ်မျိုးချင်းစီမှာရှိတဲ့စာအုပ်ရေးအတွက်ဒါက author စာရေးဆရာနေဒါက bold title ဟုတ်တယ်နော် bold title အဲ့ဒီ၃ခုကကြတော့ဟာလာတီးတန့်စီဖြစ်တဲ့အတွက်တုံးနဲ့မတူနိုင်ဘူးဆိုတဲ့အတွက် instant အဲ့တော့စုစုပေါင်း variable ဘယ်နှခုရှိတော့၄ခုထဲမှာဘယ်နှခုက instant တော့၃ခုက instant ဟုတ်တယ်နော် instant ဆိုတော့ဘယ်သူကပိုင်လဲ object ကပိုင်တယ်ဟုတ်တယ်နော်တစ်ခုကကြတော့ဘာလို့ static ဆိုတော့ဘယ်သူကပိုင်လဲ class ကပိုင်တယ်ဟုတ်ပြီအဲ့ဆိုကျွန်တော်တို့ဒီမှာ object ကပိုင်တဲ့ variable ဘယ်နှခုရှိတော့ object ကပိုင်တဲ့ variable ၃ခုရှိတယ်၃ခုရှိတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ3 argument ထိရေးလို့ရပါတယ်ဟုတ်ပြီလား3 argument constructor ထိရေးလို့ရတယ်ဘာလို့ဆို object ကပိုင်တဲ့ variable ၃ခုမို့လို့အဲ့တော့3 argument constructor ထိရေးလို့ရတယ်ဆိုတော့စဉ်းစားကြည့်လိုက်တော့ကျွန်တော်တို့စာအုပ်တိုင်းမှာစာအုပ်ရဲ့နာမည်ရှိတယ်စာအုပ်တိုင်းမှာစာရေးဆရာရှိတယ်စာအုပ်တိုင်းမှာဘယ်နှအုပ်ရှိတယ်လဲဆိုတာရှိတယ်ဟုတ်တယ်နော်အဲ့ခါကျကျွန်တော်တို့ဒီ block argument constructor ရေးမှာလဲ3 argument constructor ဘာကြောင့်လဲ instant variable 3ခုရှိလို့ variable 4ခုထဲမှာ instant variable 3ခုရှိတာဖြစ်တဲ့အတွက် object ကပိုင်တဲ့ variable ဘယ်နှခုရှိတော့ object ကပိုင်တဲ့ variable 3ခုရှိတယ်အဲကြောင့်မလို့ကျွန်တော်တို့ဒီ block argument constructor ရေးမလဲ3 argument constructor ရေးမယ်ဆိုကြပါစို့အဲ့တော့ constructor function ကိုလှမ်းခေါ်ပြီးတော့ object ဆောက်တယ်constructor function ကိုလှမ်းခေါ်ပြီးတော့ object ဆောက်လိုက်တယ်ဆိုတာဒါဘာလို့လိုက်တာလဲဆိုတော့စာအုပ်အသစ်ရောက်လာတာဟုတ်တယ်မလားစာအုပ်အသစ်ရောက်တာလေစာအုပ်အသစ်ရောက်တယ်အဲ့တော့စာအုပ်အသစ်ရောက်တယ်ဆိုတော့ခုနကကျွန်မပြောသလိုပေါ့ library မှာစုစုပေါင်းစာအုပ်ဘယ်လောက်ရှိတယ်လဲဟေ့အုပ်100ရှိတယ်အဲ့ဒါဆိုနောက်ထပ်စာအုပ်3အုပ်ရောက်လာတယ်ဟေ့ဘယ်လောက်ဖြစ်သွားမှာလဲ103အုပ်အဲ့တော့ဘာလို့ရမှာလဲဆိုတော့အသစ်ရောက်လာတဲ့စာအုပ်ရဲ့အရေးအတွက်ဆိုတော့ဘာတော့ quantity ဟုတ်တယ်မလားဒီမှာကြီးညာခဲ့တဲ့ quantity အဲ့ quantity ကို library တစ်ခုလုံးမှာရှိတဲ့စာအုပ်အရေးအတွက် numbers of book တွေကိုတွတ်ပြီးဘာလုပ်ပေးရမှာပေါင်းပေးရမှာဘာကြောင့်လဲ constructor function ကိုလှမ်းခေါ်ရဲဆိုတာစာအုပ်အသစ် object အသစ်ဆောက်တာ object အသစ်ဆောက်တယ်ဆိုတာစာအုပ်အသစ်ရောက်တာစာအုပ်အသစ်ရောက်တယ်ဆိုလို့ရှိရင် numbers of book တွေကိုတွားပြီးဘာလုပ်ပေးရမှာလဲပေါင်းပေးရမှာဟုတ်ပြီနော်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ကျမတို့ကဒီမှာဆိုလို့ရှိရင် variable ၄ခုရှိပါတယ်အဲ့ဒီ variable ၄ခုထဲမှာ object ကပိုင်တဲ့ instant variable ဘယ်နှခုရှိတော့3ခုအဲကြောင့်ကျမတို့ဒီ block argument constructor ရေးမလဲ3 argument constructor ဒါမှမဟုတ်အဲ့3 argument constructor ထဲမှာဆိုရင် quantity ရဲ့ရေအတွက်ကို numbers of book တွေကိုပေါင်းဖို့လိုတယ်အဲ့တော့ကျမတို့က constructor function ကိုရေးမယ်ဆိုတော့ရှေ့ဆုံးက modifier ဒီ function ဆိုတော့ access modifier ဒီ public ဟာလာ modifier ပြီးရင်ပုံမှန်တိုင်းလာရတာ return type constructor function ဒီ return ပြန်စရာမလိုဘူးအဲ့တော့ return type ရေးစရာမလိုဘူးကျန်တဲ့ function တွေအားလုံးဒီ return type ရေးကိုရေးပေးရတယ်မပြန်ဘူးဆိုရင် void တော့ရေးပေးရတယ် constructor function ဒီ return မပြန်တာမဟုတ်ပါဘူး return type ရေးစရာမလိုတာအဲ့တော့ access modifier public return type ရေးစရာမလိုဘူးပြီးရင် function name ဒီဘာနည်းနဲ့ချွတ်ချွတ်တူရမှာတော့ class name နဲ့ချွတ်ချွတ်တူရမှာအဲကြောင့် library register အထက်ထဲမှာ parameter ဘယ်နှခုလက်ခံမလဲ3ခု book title ရဲ့ author ရဲ့ quantity ရဲ့အဲ့တော့အပေါ်မှာလဲ book title ဆိုတော့နာမည်ချင်းဘာဖြစ်နေလဲ2နေတယ်2နေဘာထည့်ပေးရမှာတော့ this အဲကြောင့် this.book title တဲ့ကို book title ကိုထည့် this.order တဲ့ကို author ထည့် this.quantity တဲ့ကို quantity ထည့် numbers of book တဲ့ကို quantity ကိုသွားပြီးပါ
ရလာမသိဘူးအဲ့တော့ကျမဒီနေရာမှာပြောချင်တာကကျမဒီအောက်မှာရေးထားတဲ့ function တွေဒီအပြည့်အစုံရေးပေးမထားပါဘူးအဲ့ဒီ function လေးတွေတော့ကိုဘာသာကိုအပြည့်အစုံရေးပါမယ်เนาะအပြည့်အစုံရေးပြီးရင်တော့ထပ်စေချင်တယ်ဘာလို့ဆို object oriented ခန်းကအရေးကြီးတယ်အဲ့တော့ object oriented ခန်းကအရေးကြီးတာဖြစ်တဲ့အတွက်ဟာနားထောင်ပြီးလုံးသလားလည်းမပြောဘူးမလုံးသလားလည်းမပြောဘူးအဲ့ဆိုကျမအနေနဲ့လည်းမှန်သလားလည်းမသိဘူးမမှန်သလားလည်းမသိဘူးအဲ့တော့မှန်သလားမမှန်သလားမသိတဲ့အခါကျတော့အဖြေတွေကသွားပြီလေအတွေးဟိုဟာတွေပေါ့အယူဆတွေမတူတာတွေလည်းဖြစ်သွားနိုင်တယ်အဲ့ဒါကြောင့်မလို့ဒီဥစ္စာလေးကိုတော့ထပ်ပါမယ်เนาะရေးပြီးတော့ထပ်ပါမယ်ကျွန်တော်လာပြောပါမယ် messenger ကနေတစ်ဆင့်လာပြောလဲရပါတယ်เนาะကဲဟုတ်ပြီအားဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဆိုရင် variable စုစုပေါင်းဘယ်နှခုရှိရတော့၄ခုအဲ့ဒီ၄ခုထဲမှာ၃ခုတည်ပါတော့ instant အဲ့ဆိုကျွန်မအရင်တော့ရှေ့မှာလည်းပြောခဲ့တယ် instant variable ကို handle လုပ်တဲ့ function ဒီဘာပဲဖြစ်ရမှာတော့ instant ပဲဖြစ်ရမှာ instant variable ကို handle လုပ်တဲ့ function ဒီ instant ပဲဖြစ်ရမှာလို့ပြောတဲ့အတွက်ဘုတ်တိုက်တဲ့အတွက်စက်မသက်ဂမသက်ရေးမယ်ဆိုရင် instant author အတွက်စက်မသက်ဂမသက်ရေးမယ်ဆိုရင် instant quantity အတွက်စက်မသက်ဂမသက်ရေးမယ်ဆိုရင် instant numbers of both အတွက်စက်မသက်ဂမသက်ရေးမယ်ဆိုရင်သူဒီ static ဖြစ်တဲ့အတွက် static variable ကို handle လုပ်တဲ့ function ဒီဘာပဲဖြစ်မှာတော့ static အဲ့တော့ကျွန်မဒီမှာဘာလေးတော့ရေးပေးထားလဲဆိုတော့နမူနာလေး quantity တော့ရေးပေးထားတယ်เนาะအကုန်လုံးရေးပေးမထားဘူးအဲ့တော့ကျန်တဲ့ဟာတွေကိုယ့်ဘာသာကိုရေးမယ်အဲ့တော့ quantity အတွက်ရေးမယ်ဆိုတော့ quantity ဒီ instant ဖြစ်တဲ့အတွက်သူ့ကို handle လုပ်တဲ့ function ကလည်း instant ဆိုတော့ function name ဒီ public ဟုတ်လား quantity ဆိုတော့ return type ဒီ integer get quantity ကို return ပြန်တယ် set quantity ရေးတယ် numbers of both numbers of both ကျတော့ get numbers of both ကျတော့ဘာရေးထားလဲ static public static function ဆိုတဲ့အတွက် access modifier public လို့ရေးလိုက်တယ် encapsulation ကိုလိုက်နာခြင်းလို့ numbers of both ဆိုတာဒီ static variable ဖြစ်တဲ့အတွက် static variable ကို handle လုပ်တဲ့ကောင်ဒီဘာပဲဖြစ်ရမှာတော့ static ပဲဖြစ်ရမယ်အဲ့တော့ function ရဲ့နာမည် get numbers of both ဆိုတာလေးဒီပါတော့ static function ဆိုကျွန်မပြောခဲ့ပါတယ်ဟာလား variable တွေ function တွေကိုနှစ်မျိုးခွဲလို့ရတယ်ဘာနဲ့တော့ static နဲ့ instant ဆိုပြီးနှစ်မျိုးခွဲလို့ရတယ်လို့ပြောခဲ့ပါတယ်ဟုတ်တယ်နော် static ဆိုရင်ဘယ်သူကပိုင်တော့ class ကပိုင်တယ် class ကပိုင်တဲ့အတွက်ငါတို့ဒီဘာနေတော့နဲ့ခေါ်သုံးလို့ရတော့ class name တော့နဲ့ခေါ်သုံးလို့ရတယ်ပြီးရင် object အားလုံးကဘာလို့သုံးတော့နော် object အားလုံးကဘာလို့သုံးတော့ share လို့သုံးတယ် share လို့သုံးတာဖြစ်တဲ့အတွက်ကြောင့်မလို့ဘာနေတော့နဲ့ခေါ်သုံးလဲရတော့ object name တော့နဲ့ခေါ်သုံးလဲရတယ်အဲ့တော့ပြောချင်တာ static ဆိုရင် class name တော့နဲ့ခေါ်သုံးလဲရတယ်လို့ object name တော့နဲ့ခေါ်သုံးလဲရတယ်ဟုတ်ပြီနော်ကဲဟုတ်ပြီအဲ့ဒါဆိုရင်အဲ့တော့ဒီဟာလေးကိုဗာရေးမလဲဆိုတဲ့အခါကျတော့ဒီမှာ constructor function ရေးထားတယ်အဲ့တော့ဗာရေးရမလဲဆိုတဲ့အခါကျတော့ both title ရဲ့ author ရဲ့ quantity ရဲ့အတွက် set method get method instant တွေရေးပါ numbers of both အတွက်လည်း set method get method static တွေရေးပါဟုတ်ပြီအဲ့ဒါအောင်မှာကျွန်မဒီပုဒ်စာမှာနည်းနည်းလေး ကွန်ပီထည့်ရေးထားတယ်ကွန်ပီထည့်ရေးထားတဲ့ function ကတော့ display ဘာလို့လဲဆိုတော့ကျွန်မတစ်ခုခုကိုထုတ်ပြခြင်းနဲ့ဆိုရင်ဘာလုပ်နေရတော့ဟာ get လာအောင်ဆိုဟုတ်လား author နဲ့ထုတ်ပြခြင်းနဲ့ get author တခါ title ထုတ်ပြခြင်းနဲ့ get title ဟာတခါ quantity ထုတ်ပြခြင်းနဲ့ get quantity 3ခါတော့ခေါ်ပြီးထုတ်ရမှာအဲ့တော့3ခါတော့ခေါ်ပြီးထုတ်ရမှာဆိုတဲ့အတွက်ကြောင့်မလို့ကျွန်မ function တစ်ခုကောက်ရေးပြလိုက်တယ်အဲ့ဒီ function ရဲ့နာမည်က display အဲ့ဒီ function ရဲ့ display ဆိုမှတော့ဘာလုပ်ပြမှာလဲဆိုတော့ output ထုတ်ပြမှာအဲ့တော့ system တော့ output print လေးနဲ့ပဲ output ထုတ်ပြမှာတွက်တာချက်တာမပါဘူးဆိုတော့ return type ဒီ void ဖြစ်မှာပေါ့ function ဖြစ်တဲ့အတွက်မြည်သည့်နေရာနေမဆိုခေါ်သုံးလို့ရအောင်လို့ encapsulation ကိုလိုက်နာခြင်းတို့ function ဖြစ်တဲ့အတွက် set modifier ဒီ public ဟုတ်တယ်နော်နောက်တစ်ခုက static ထည့်တင်မသိစဉ်းစားခြင်းတော့ကျွန်မဒီ display function ကဘာတွေကိုထုတ်ပြမှာလဲစာအုပ်ရဲ့နာမည်ရဲ့စာရေးဆရာရဲ့နာမည်ရဲ့ quantity ရဲ့ဒီ၃ခုကိုထုတ်ပြမှာဒီ၃ခုကိုထုတ်ပြမယ်လို့စိတ်ကူးလိုက်တော့ဒီ၃ခုဒီ static လား instant လား instant variable ကို handle လုပ်တဲ့ functionဒီ instant ပဲဖြစ်ရမယ်အဲဒါကြောင့်ဒီ display function ကလည်း instant ပဲအဲ့တော့သူ့ရှိမှာ static ဆိုတာဟာထည့်စရာမလိုဘူးအဲဒါကြောင့် modifier ဒီတစ်လုံးနဲ့သုံးထားတယ် public နောက်တစ်ခုဒီ display function ရဲ့လုပ်ဒီဘာအလုပ်ကိုလုပ်မှာလဲ output ထုတ်ပြတဲ့အလုပ်ကိုပဲလုပ်မှာအဲ့တော့ output ထုတ်ပြတဲ့အလုပ်ကိုပဲလုပ်မှာဖြစ်တဲ့အတွက်ကျမတို့ဒီတွက်တာချက်တာမှာပါတော့ return ပြန်စရာမလိုအဲ့တော့ return type ဒီ void function လေးကိုဘာသာကိုကြိုက်တာပေးဆိုတော့ဘာလို့ပေးလိုက်တော့ display အဲ့တော့ तू ကထုတ်ပြလိုက်တယ် both type တဲ့ tab တစ်ချက်ခုံပြီးတော့ author ပြီးလို့ရှိရင် quantity ဒီလိုထုတ်ပြလိုက်တယ်ကဲဟုတ်ပြီအဲ့ဆိုကျမနည်းနည်းလေးပြန်ကောက်မယ်အဲ့တော့ဒီ library register ဆိုတဲ့ class မှာဆိုရင် variable စုစုပေါင်းက4ခုအဲ့ဒီ4ခုထဲမှာ3ခုဒီ instant တစ်ခုဒီ static အဲ့တော့ instant variable 3ခုဖြစ်တဲ့အတွက်ကျမတို့ဒီ block argument constructor ရေးလိုက်တော့3 argument constructor ကိုရေးလိုက်ပါတယ်နောက်တစ်ခုကကျတော့ကျမတို့က function တွေပြည့်စုံအောင်ရေးမထားပေးနဲ့ပါတယ်လို့ပဲယူဆကြည့်အဲ့တော့ both type တဲ့ author quantity အတွက်ဆို set method get method တွေပါတယ်နောက်ထပ်တစ်ခုကကျ numbers of both အတွက်ကျမဒီမှာ get numbers of both လေးရေးပြထားတယ် numbers of both ဒီ static ကြီးညာထားတာဖြစ်တဲ့အတွက် static variable ကို handle လုပ်တဲ့ function ဒီပါပဲဖြစ်ရမှာတော့ static ပဲဖြစ်ရမှာအဲဒါကြောင့်မလို့ကျမတို့ကဒီမှာ get numbers of both စာအုပ်စုစုပေါင်းစာအုပ်ရေးအတွက်ကိုလို့ချင်း get numbers of both ကိုလှမ်းခေါ်လို့ရတယ်အဲ့ဒီကောင်ဒီ static ဆိုတဲ့အတွက်ကျမတို့ဒီ class ကပိုင်တယ်
class ကပိုင်းတဲ့အတွက်ကျွန်တော်တို့ဒီ class name တော့နဲ့ခေါ်သုံးလိုက်ရတယ်နောက်တစ်ခုက object တွေအားလုံးကဘာလို့သုံးတော့ share လုပ်သုံးတယ်ဒါကြောင့် object name တော့နဲ့ခေါ်သုံးလိုက်ရတယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီအပေါ်မှာနောက်တစ်ခုကတော့ display ဟုတ်တယ်နော် display method ကကျတော့ title ရဲ့ author ရဲ့ quantity ရဲ့ကိုထုတ်ပြမှာအဲ့တော့သူက instant variable လို့ထုတ်ပြရဖြစ်တဲ့အတွက် instantအဲ့တော့ကျွန်တော်တို့က display function ကိုလန့်ခေါ်သုံးခြင်း instant ဖြစ်တဲ့အတွက်ဗာနေတော့နဲ့ခေါ်သုံးရမှာတော့ object name တော့နဲ့ခေါ်သုံးရမယ် get numbers of book ကိုခေါ်သုံးခြင်းကြာ get numbers of bookဒီ static ဖြစ်တဲ့အတွက်ကျွန်တော်တို့ဒီ class name တော့နဲ့လည်းခေါ်သုံးလို့ရတယ် object name တော့နဲ့ခေါ်သုံးလို့ရတယ်ဒီလောက်ဆိုသဘောပေါက်မယ်နဲ့တူတယ်ကဲဟုတ်ပြီအဲ့ဆိုအောက်ကနောက်ထပ် class တစ်ခုကိုဆက်သွားရအောင်နောက်ထပ် class တစ်ခုကိုဆက်သွားမယ်ဆိုတော့ public class တစ်ခုစောက်ထားတယ် class ရဲ့နာမည်ကို library apply လို့ပေးထားတယ်အဲ့တော့ program တစ်ခုကိုစရရင်ကျွန်တော်တို့ main function ကစရတော့ main function ကစရနဲ့ဟုတ်ပြီ main function ကဲဟုတ်ပြီအဲ့ဒါဆိုရင် library register ဒီမှာဆိုလို့ရှိရင်ဘာလုပ်လိုက်တော့ R1 ဆိုတဲ့ object လေးတစ်ခုစောက်လိုက်တယ်အဲ့တော့ကျွန်မအရင်တော့လည်းပြောခုပါတယ် object လေးတစ်ခုစောက်လိုက်တာ ਨੇ အဲ့ဒီ object လေးဒီဘယ်ပေါ်မှာသွားနေရယူလို့ memory ပေါ်မှာသွားပြီးတော့နေရယူပါတယ်အဲ့တော့ကျွန်တော်တို့ဒီ memory ပေါ်မှာဘယ်သူလေးသွားနေရယူလို့ R1 ဒီဘယ် class ကပိုင်တဲ့ variable တော့ library register class ကပိုင်တဲ့ variable မနေအောင်နည်းနည်းဆင်းလိုက်အောင်မယ်ကဲဟုတ်ပြီကျွန်တော်တို့ကဒီမှာ memory ပေါ်မှာဘယ်သူလေးသွားနေရယူလို့ memory ပေါ်မှာ R1 လေးသွားနေရယူတယ်ဟုတ်တယ်နော်အဲ့ဒီ R1 လေးဒီဘယ်သူကပိုင်တဲ့ဥစ္စာလဲ library register class ကပိုင်တဲ့ဥစ္စာ library register class ကပိုင်နေဆိုရင် library register class ထဲမှာ object ကပိုင်တဲ့ variable ဘယ်နှခုရှိလဲ3ခုရှိတယ်အဲ့ဒါဆိုဒီမှာလဲ R1 လေးဒီနေရာဘယ်နှခုတွဲယူသွားမှာလဲ3ခုဘာလို့ဆို object ကပိုင်တဲ့ instant variable 3ခုရှိလို့အဲ့တော့ဘာတွေတွဲယူသွားမှာလဲ title ရယ် author ရယ်ဟုတ်တယ်နော်နောက်တစ်ခုကကျတော့ဘာတော့ quantity တွဲယူသွားမယ်ဟုတ်တယ်နော်အဲ့တော့စုစုပေါင်း variable ဘယ်နှခုရှိတော့4ခုအဲ့ဒီ4ခုထဲမှာ object ကပိုင်တာဘယ်နှခုရှိတော့3ခုရှိတယ်အဲ့တော့ R1 လေးထဲမှာစုစုပေါင်းဘယ်နှခုယူသွားမလဲ3ခုယူသွားပါမယ်ဟုတ်ပြီအဲ့တော့ R1 လေးဒီ3ခုယူသွားတယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင် numbers of book ဆိုတာရော numbers of book ဒီဘယ်သူကပိုင်တော့ class ကပိုင်တယ်အားကြောင့်မလို့ကျမတို့အပေါ်မှာ library register ဆိုတဲ့ class ရှိမယ်အဲ့တော့သူပိုင်နဲ့ပါရှိမလို့ numbers of book ရှိမယ်ဒီမှာလေကျမတို့ variable 3ခုဒီ object ကပိုင်တာဖြစ်တဲ့အတွက်ခုန R1 လေးကသူ့ထဲမှာတွဲယူသွားတယ် numbers of book ဆိုတာကျတော့ဘယ်သူက static ဆိုတော့ဘယ်သူကပိုင်တော့ class ကပိုင်တယ်သူ့ထဲကိုဆက်စားခြင်းဘယ်လောက်ထည့်ထားမှာတော့0ဟုတ်ပြီအဲ့တော့ကျမတို့ဒီမှာဆိုလို့ရှိရင် library register ထဲမှာရှိမှာပါရှိမှာလဲဆိုတော့ numbers of book ဆိုတာရှိမယ်အဲ့ဒီ numbers of book ထဲမှာဆက်စားခြင်းဘယ်လောက်ထည့်ထားလဲ0ဟုတ်တယ်နော်အဲ့တော့သူဒီပါ variable static variable ဆိုဘယ်သူတွေအားလုံးက share လုပ်တော့ object တွေအားလုံးက share လုပ်သုံးဆိုတော့ဘယ်သူလေးရပါလား share မလဲ R1 လေးရပါလာပြီးတော့ share လုပ်သုံးမယ်ဟုတ်တယ်နော်အဲ့တော့သူ့ကိုခေါ်သုံးရင် library register dot နဲ့ခေါ်သုံးလဲရတယ်လို့ R1 ကလည်း share လုပ်သုံးတာဖြစ်တဲ့အတွက် R1 dot နဲ့ခေါ်သုံးလဲရတယ်ဟုတ်ပြီကျမတို့ဆက်ကြည့်အောင်အဲ့တော့ constructor function ကိုလှမ်းခေါ်မယ်ဆိုတော့ဘယ်လောက် argument constructor ရေးထားလဲ3 argument အဲ့တော့ကျမတို့3 argument ထည့်ပေးလိုက်မယ်land to program java ဟုတ်ပြီနော် .cc boot 20ဒီလိုထည့်ပေးလိုက်တယ်ကဲဟုတ်ပြီအဲ့ဆိုကျွန်တော်တို့ဒီထဲကိုပါရအောင်မလဲဒီထဲကို boot title တဲ့ကို land to program java အဲ့တော့ this dot boot title ဆိုတော့ program run တဲ့အချိန်မှာဘာတော့r1 dot ဟုတ်တယ်မလား r1 dot boot title တဲ့ကိုခုနထည့်ပေးလိုက်တဲ့ boot title ကိုထည့် r1 dot order တဲ့ကို order ကိုထည့် r1 dot quantity တဲ့ကို quantity ကိုထည့်ဆိုတော့အဲ့တော့ကျွန်တော်တို့ဒီမှာသွားထည့်လိုက်မယ်နော်အတူကောက်ပဲရေးလိုက်တော့မယ်နော်အဲ့တော့သူထဲကိုရောက်သွားမှာကအုံး30ရောက်သွားမယ်ဒါပဲဘာလို့ဆိုတော့ तू ကဒီမှာ20ထည့်ပေးလိုက်တာကို20ထည့်ပေးလိုက်တဲ့အခါကျကျွန်တော်တို့ကအုံး20ရောက်သွားမယ်အုံး20ရောက်သွားပြီးတဲ့အခါကျတော့ဟုတ်ပြီ book title တဲ့ကို book title ထဲ author တဲ့ကို author ထဲ quantity တဲ့ကို quantity ထဲပြီးသွားလို့ရှိရင် numbers of book ထဲကို quantity ကိုသွားပြီးဘာလုပ်ရမှာလဲပေါင်းရမှာအခုလက်ရှိ quantity 20အဲ့တော့ numbers of book ထဲကိုဘယ်လောက်သွားပေါင်း20သွားပေါင်းအဲ့တော့ numbers of book ထဲကို20သွားပေါင်းလို့ပြောတဲ့အတွက်ကြောင့်မလို့ခုနကတော့ numbers of book ဒီဘယ်လောက်ဖြစ်နေတာတော့0သူ share လုပ်သုံးတဲ့ numbers of book ဆိုတာဒီကောင်လေးပဲရှိတာကိုအဲ့တော့ဒီကောင်လေးသွားပြင်လိုက်တော့ဒီကောင်လေးဘယ်လောက်ဖြစ်သွားတော့20ဖြစ်သွားတယ်ဟုတ်ပြီဒီပြီးသွားပြီအဲ့ဒါဆိုကျွန်တော်တို့ဆက်ကြည့်မယ်ဆက်ကြည့်တော့ library register R2 လာပြန်ပြီနောက်ထပ်ဘာတစ်ခုထပ်ဆောက်တော့ R2 တစ်ခုထပ်ဆောက်တယ် R2 တစ်ခုထပ်ဆောက်တော့ကျွန်တော်တို့ကနောက်ထပ် memory ပေါ်မှာဘယ်သူလေးသွားနေရပြီမလို့ R2 ဒီဘယ် class ရဲ့ object တော့ library register class ရဲ့ object အဲ့ library register class မှာဆိုရင် object ကပိုင်းတဲ့ variable ဘယ်နှခုရှိတော့3ခုအဲ့တော့သူထဲမှာလည်း variable ဘယ်နှခုရှိမှာတော့ကျွန်မအတူကောက်ပဲရေးလိုက်ပါမယ်ကဲအဲ့တော့သူထဲမှာဘယ်နှခုရှိမှာတော့3ခုရှိမှာ title ရဲ့ဘာရဲ့တော့ author ရဲ့နောက်တစ်ခုကဘာရဲ့တော့ quantity ရဲ့ဟ
ဟုတ်တယ်နော်အဲ့တော့အဲ့ဒီသူဒီဘယ် class ကတော့ library register class ကအဲ့တော့ library register ထဲမှာကြည့်လိုက်တော့ object ကပိုင်တဲ့ variable ဘယ်နှခုရှိတော့ object ကပိုင်တဲ့ variable 3ခုရှိတယ်အဲ့တော့ R2 ထဲမှာလည်း3ခုသွားနေရပြီလေဟုတ်လား class ကပိုင်တဲ့ variable static variable ဘယ်နှခုရှိတော့တစ်ခုရှိပါတယ်ဘာလို့ number of post အဲ့ဒါကို object တွေအားလုံးကဘာလို့သုံးမှာတော့ share လုပ်သုံးမှာဆိုတော့လာပြီဟဲ့ဒီ R2 လေးကလည်းသူ့ကိုသွားပြီးဘာလုပ်ပြီးသုံးတော့မလို့ share လုပ်ပြီးသုံးတော့မယ်အဲ့တော့ဒီပုံလေးကြည့်လိုက်တာနဲ့ရှင်းတယ်ဟုတ်လား R1 ရဲ့ title ဆိုဘယ်သူတော့ဒီကောင်လေးဟုတ်တယ်မလား R2 ရဲ့ title ဆိုဒီမှာဖြည့်မဲ့ကောင်လေးဒါပေမဲ့လည်းလို့ R1 ရဲ့ numbers of box ဆိုရင်ဘယ်ကောင်းမဲတော့ဒီကောင်းမဲ R2 ရဲ့ numbers of box ဆိုလည်းဘယ်ကောင်းမဲတော့ဒီကောင်းမဲ land to program java land to sorry library register ရဲ့ numbers of box ဆိုလည်းဒီကောင်းမဲဘာလို့ဆိုဒီကောင်းဒီ static share လုပ်သုံးနေတာမလို့ဒါဆိုရင်သိတာတယ်နော်ကဲ constructor function လေးကိုလှမ်းခေါ်လိုက်အောင်လှမ်းခေါ်လိုက်တဲ့အခါကျတော့ java blackbox Steven Holzer 25ဟုတ်ပြီအဲ့ဆိုကျမတို့ဒီနေရာမှာ R2 ကလှမ်းခေါ်တာဖြစ်တဲ့အတွက် this dot box title ဆိုရင်R2 dot box title this dot author ဆိုရင် R2 dot author this dot quantity ဆိုရင် R2 dot quantity ဟုတ်ပြီအဲ့တော့ကျမတို့အဲ့ကောင်လေးကိုထည့်မယ်ဆိုတဲ့အခါကျတန်ဖိုးလေးတွေထည့်လိုက်မယ်ဟုတ်ပြီထည့်လိုက်တော့ this dot box title တွေကို java blackbox Steven Holzer quantity က25အဲ့ဒါပြီးတော့ကျွန်တော်တို့အောက်တစ်ချောင်းစင်းတော့ဘာလုပ်တော့ numbers of box ထဲကို quantity ကိုသွားပေါင်းလို့ပြောတဲ့အတွက်အခု numbers of box ဒီ25အဲ့ဒီ25ကို quantity ရဲ့သွားပေါင်းတော့ခုနကတော့20ရဲ့ကို25သွားပေါင်းတော့45ရလားအဲ့တော့ကျွန်တော်တို့ဒီပုံလေးကြည့်လိုက်တာနဲ့ဘာသိလဲဆိုတော့ဟာ R1 ရဲ့ title ဆိုဒီကောင်ပေါ့ land to program java ဟာ R2 ရဲ့ title ဆိုလို့ရှိရင် java blackbox ပေါ့ဟုတ်လား R2 ရဲ့ author ဆိုရင်ဒီကောင်R1 ရဲ့ author ဆိုရင်ဒီကောင် R2 ရဲ့ author ဆိုရင်ဒီကောင်ပတ်သက်မှုကိုမရှိဘူး R1 ရဲ့ quantity ဆိုရင်ဒီကောင်20 R2 ရဲ့ quantity ဆိုရင်ဒီကောင်25အဲ့ဆို R2 ရဲ့ quantity ချိန်မယ်ဟေ့ဆိုဒီကောင်ပဲချိန်ပါဟိုဘက်ကကောင်သွားချိန်မလားချိန်မှုသဘောပေါက်လားမသိဘူးအဲ့တော့ကျမတို့ကကြည့်တာနဲ့သိတာတယ်ဒါပေမဲ့ number of box ကြတော့ဘာတော့ library register ရဲ့ number of box ဆိုလဲဘာပဲရမှာ45ပဲ R1 ရဲ့ number of box ဆိုလဲ45ပဲ R2 ရဲ့ number of box ဆိုလဲ45ပဲအဲ့တော့ကျမတို့ကစဉ်းစားကြည့်မယ်စဉ်းစားကြည့်တဲ့အခါကျတော့ဒီအောက်မှာကျမတို့က display function လှမ်းခေါ်ချင်တာကျမခုနကလည်းရှင်းပြခဲ့ပြီးသွားပါပြီ display function ဒီ static လား instant လား instant ဖြစ်တဲ့အတွက်ဘယ်သူကပိုင်တော့ instant ဖြစ်တဲ့အတွက်ကျမတို့ဘယ်သူကပိုင်လဲ object ကပိုင်တယ်အဲ့တော့ object name တော့နဲ့ခေါ်သုံးဆိုကျမဒီမှာလှမ်းခေါ်သုံးလိုက်တယ် r1.display ဆိုရင်ဘယ်ကိုရောက်တော့ display ကိုရောက်တယ် display ကိုဘယ်သူကလှမ်းခေါ်လိုက်တာတော့ r1. နဲ့လှမ်းခေါ်လိုက်တာ r1. နဲ့လှမ်းခေါ်လိုက်တာဖြစ်တဲ့အတွက် r1 ကပိုင်တဲ့ဟုတ်တယ်နော် r1 ကပိုင်တဲ့ variable တွေအားလုံးကိုပိုင်တယ်ဟုတ်တယ်နော် r1 ကပိုင်တဲ့ variable တွေအားလုံးကိုပိုင်တယ်ဆိုတဲ့အတွက်ဒီထဲမှာထုတ်ပြတဲ့ box title author quantity ဒီ r1. နဲ့လှမ်းခေါ်လိုက်တာဖြစ်တဲ့အတွက် r1 နဲ့ဟာတွေထုတ်ပြမယ်လို့ပြောတော့ကျမတို့ဘယ်ကောင်တွေတန်းစီထွက်လာမလဲဘယ်ကောင်တွေတန်းစီထွက်လာမလဲဆိုတော့ဒီကောင်3ခုတန်းစီထွက်လာမှာပေါ့တခါအောက်မှာ r2.display လို့ခေါ်လိုက်တော့ဒီကောင်3ခုတန်းစီထွက်လာမှာပေါ့ဟုတ်တယ်မလားစိုင်မမဆိုင်တာ r1. ဆိုရင်ဒီကောင်ဒီဘက်ချမ်းထွက်မယ်R2 ဆိုဒီဘက်ချမ်းထွက်မယ်ဘာလို့ဆိုသူတို့နှစ်ခုဒီ instant ဆိုတော့သူတက်တက်ကိုတက်တက်မလို့ဒါပေမဲ့လို့ဟဲ့ဒီ numbers of book ကိုလန့်ခေါ်ခြင်းတော့ဘယ်သူကပဲ R1 ကခေါ်လဲပါပဲတော့45 R2 ကခေါ်လဲ45 library register ကခေါ်လဲ45အဲ့တော့ကျမတို့ဒီအောက်မှာလန့်ခေါ်လိုက်တယ် system.out.println နဲ့ r1.get numbers of book ဆိုပါပဲထွက်မှာတော့45 r2.get numbers of book ဆိုလဲ45ဘာလို့ r1 r2 တွေနဲ့ခေါ်တာလဲဘာလို့ခေါ်တာလဲဆိုတော့ get numbers of book ဆိုတဲ့ function ဒီဘာ function တော့ static ဆိုတဲ့အတွက်ဘယ်သူကပိုင်တော့ class ကပိုင်တယ်ဒါကြောင့်ကျမတို့ဒီ class name တော့နဲ့ခေါ်သုံးလဲရတယ် object တွေအားလုံးက share လုပ်သုံးတာဖြစ်တဲ့အတွက် object name တော့နဲ့ခေါ်သုံးလဲရတယ်အဲ့တော့ကျမတို့ကဒီမှာဘာ name တော့နဲ့ခေါ်သုံးလိုက်တာလဲ object name တော့နဲ့ခေါ်သုံးလိုက်တယ်အဲ့တော့ object name တော့နဲ့ r1 object name တော့နဲ့ခေါ်သုံးလဲသူထောက်ထားတဲ့ကောင်ကြီးဒီဟိုးအပေါ်ကကောင်ကြီးကိုပဲသွားထောက်ထားတာလေဟုတ်တယ်မလားသူထောက်ထားတဲ့ကောင်ဒီ R1 နဲ့လန့်ခေါ်သုံးလဲ R1 လေးကဒီအပေါ်အကောင်ကိုပဲ share လုပ်သုံးတာဖြစ်တဲ့အတွက်45 R2 နဲ့လန့်ခေါ်လဲ45 library register နဲ့လန့်ခေါ်လဲ45အဲကြောင့်မလို့ကျွန်တော်တို့ဒီနေရာမှာဆိုလို့ရှိရင် R1.get numbers of book 45ပဲထွက်ပါမယ် R2.get numbers of book 45ပဲထွက်ပါမယ်အပေါ်မှာ library register.get numbers of book ဆိုလဲဘာပဲထွက်မလို့45ပဲထွက်ပါမယ်ဘာလို့ဆို share လုပ်သုံးတာမလို့အဲ့ဒါဆိုကျွန်တော်တို့ဒီနေရာမှာ static နဲ့ instant ရဲ့သဘောတရားကိုတော့သဘောပေါက်လိုက်မယ်နဲ့တူပါတယ်เนาะအဲ့တော့နားမလည်ရင်တော့ကျွန်မတို့ပြန်မေးပါဘာလို့ပြန်မေးခိုင်းတာလဲဆိုတော့ဒီ object oriented ခန်းစီအရန်ရေးကြီးပါတယ်အရန်ရေးကြီးတာဖြစ်တဲ့အတွက်တနေရာမှာနားမလည်ဘူးမရှင်းဘူးဆိုတာနဲ့ပြန်မေးပါเนาะအဲ့ဒါဆိုရင်တော့ကျွန်တော်တို့ပု္ပ္ပစာလေးတစ်ပုဒ်လောက်ပေါ့เนาะပု္ပ္ပစာလေးတစ်ပုဒ်လောက်ရေးကြည့်အောင်ပု္ပ္ပစာလေးတစ်ပုဒ်လောက်ကလွယ်တဲ့ဟာလေးရေးကြည့်တာပေါ့เนาะအဲ့တော့လွယ်တဲ့ဟာလေးရေးကြည့်မယ်ဆိုကြပါစို့ကျွန်တော်တို့ဒါကတော့ကိုယ့်အကိုပေးခြင်းတဲ့နာမည်ပေးပေါ့เนาะအဲ့တော့ကားအသင်းတစ်ခုရှိမယ်ဟုတ်ပြီเนาะကားအသင်း
တစ်ခုရှိမယ်เนาะအဲ့တော့အဲ့ဒီကားအသင်းမှာဆိုလို့ရှိရင်ဘာတွေရှိမှာလဲကားတွေရှိမှာအဲ့တော့အဲ့ဒီကားတွေနဲ့ပတ်သက်ပြီးတော့ကျမတို့ဘယ်အချက်လက်တွေသိနေလဲကားတွေနဲ့ပတ်သက်ပြီးတော့ကားနံပါတ်ပေါ့เนาะကားရဲ့နံပါတ်တို့เนาะနောက်တစ်ခုကじゃကားရဲ့အမျိုးအစားပေါ့เนาะအမျိုးအစားတွေသိနေတယ်ဘာကားအမျိုးအစားလဲပေါ့เนาะပြီးတော့သူ့စီမှာဆက်နဲ့ဟုတ်ပါပြီကားမျိုးစားသိနေတယ်သူစီမှာဆက်နေ number of passenger ခီးတဲ့ရေးအတွက်ပေါ့နော်အဲ့တော့ခီးတဲ့ရေးတဲ့ဘယ်နှယောက်ဆန်လဲသိနေတယ်နောက်တစ်ခုကျမတို့သိနေတာဗာသိနေလဲဆိုစုစုပေါင်းကားရေးအတွက်နော်စုစုပေါင်းကားဘယ်နှစီးရှိလဲပေါ့ဒီကားအသင်းမှာစုစုပေါင်းကားရေးအတွက်နော်ဘယ်နှစီးရှိလဲဆိုတာမျိုးကျမတို့သိနေတယ်အဲ့တော့ variable ကျမတို့ object oriented ကိုလိုက်နာမယ်ဆိုလို့ရှိရင်တော့ variable encapsulation ကိုလုပ်ချင်တယ်ဆိုရင် variable ကို set modifier private ကြီးညာရမယ်function ကို set modifier public ကြီးညာရမယ်เนาะအဲ့တော့ကျမတို့က variable လေးတွေကို private ကြီးညာပြီးသွားရင်အဲ့ဒီ variable တွေဒီ static လား instant လားစဉ်းစားမယ် static လား instant လားစဉ်းစားပြီးသွားရင် static ဆိုရင်ဘယ်ချိန်မှာ static ကိုသုံးမလဲအားလုံးပေါင်းမှတစ်ခုပဲရှိတယ်တစ်ခုတယောက်ကချိန်လိုက်တာနဲ့ကျန်တဲ့ကောင်တွေပါလိုက်ချိန်မယ်ဆိုရင် static သူပိုင်တာတက်ငါပိုင်တာတက်မတူနိုင်ဘူးဟေးဟုတ်တယ်เนาะအဲ့ဒါမျိုးဆိုလို့ရှိရင်ဘာကိုသုံးမလဲ instant အဲ့တော့ variable ကိုကြီးညာတဲ့အခါမှာ instant လား static လားစဉ်းစားပါနောက်တစ်ခုကတော့ instant variable ကို handle လုပ်တဲ့ function ဒီ instant မှာstatic variable ကို handle လုပ်တဲ့ function ဒီ static ပါဒါကတော့အလွယ်မှတ်တဲ့နည်းပေါ့အဲ့ဒါပြီးသွားလို့ရှင်တော့ကျမတို့ကနောက်ထပ် class တစ်ခုစောင့်မယ်အဲ့ဒီနောက်ထပ် class တစ်ခုထဲမှာထုံးစံတိုင်းပါမလဲ main function ပါမယ် object လေးတွေအဲ့ထဲမှာ object လေးတွေစောင့်မယ်စောင့်ပြီးတော့မှကိုယ့်ဘာသာကိုစမ်းကြည့်ပေါ့နော် function လေးတွေခေါ်ပြီးစမ်းကြည့်မယ်အဲ့ဒီဥစ္စာလေးကိုတော့ဒီကျမစီကိုအဲ့ဒီဥစ္စာလေးကိုတော့ထပ်စေခြင်းတယ်เนาะအဲ့ဒါမှသာလည်းလောက်တတ်မှာအဲ့တော့အဲ့ဒီပုံစံလေးကိုထပ်ပါ messenger ကနေပြီးတော့မေးလို့ရပါတယ်နားမလည်တာရှိလို့ရှိရင်เนาะ object oriented နဲ့ပတ်သက်ပြီးတော့မေးစေခြင်းတယ်ဟုတ်ပြီเนาะအဲ့ဒါဆိုနောက်သင်ခန်းစာမှာပဲတွေ့ပါမယ်နောက်သင်ခန်းစာကျမှကျမတို့ exercise တွေလုပ်ကြတာပေါ့